Dika emotional ne logical ja de a ya ba sait khan ja de lo pyo ja da mae de kae dan no ai sait khan ja de so a lo chu au nau ka ba na a di au nau ma ma chu lo taip pan ni ja so yin di na pa shi ye di right brain left brain shi ye di right brain a chan ma lo di creativity ဖြစ် တယ် လို့ သတ် မှတ် ကြ ပြီး တော့ ဒီ left brain မှာ တော့ logical ကြ တယ် လို့ သတ် မှတ် ကြ တယ် ဆို တော့ artist အများစု က ကိုယ့်ကို ဒီ right brain person လို့ သတ် မှတ် ကြ တယ် ဒါပေမဲ့ တခြား career တွေ ဆို ရင် တော့ left brain person စသဖြင့် သတ် မှတ် ကြ တယ် ကျွန်တော်က ကြ တော့ အဲ့ဒီ အယူအဆ ကို အရင် ရော လက် မခံ တကယ် တမ်း ကြ တော့ ကျွန်တော်တို့ က အများစု ဘယ် ရာ ကို ပို့ ပြီး တော့ အသား ပေး လိုက် လဲ ဆို တဲ့ ပုံမှန် မူတည် ပြီး တော့ emotional sense နဲ့ လူ နဲ့ ဒီ logical sense နဲ့ လူ ဆို ပြီး တော့ ဒါ ဖြစ် သွား တာ ပဲ အုံ နောက် နှစ် ခု လုံး ကို balance ဖြစ် အောင် ဘယ်လို သုံး ပြီး တော့ ဖန်တီး မလဲ ဆို တာ ကျွန်တော် ရဲ့ အဓိက အချက် ပဲ practical အရာပို့ပြီးတော့ intellectual ဘာလို့စီးပူးလဲဒါပေမဲ့ intellectual ကပဲဒီ emotion တွေကိုထိန်းချုပ်ပြီးတော့လုံးဝ emotionless ဖြစ်သွားတာမျိုးလည်းမဖြစ်အောင်ဒီအရာနှစ်ခုလုံးကို balance ဖြစ်ဖို့ art တင်မကောက်ဘူးအဓိက lifestyle တစ်ခုအနေနဲ့နေကြည့်ရဲဆိုတော့ lifestyle တစ်ခုဖြစ်လာတဲ့အတွက် art မှာလည်းတွားပြီးတော့တက်ရောက်မှုရှိရဲတော့ကျွန်တော်ကမြင်ပါတယ်Mist လို့နာမည်ပေးထားတယ် Mist ဆိုတာ being ပေါ့ဖြစ်တည်မှုတစ်ခုရဲ့ character တစ်ခုအဲ့ character က fictional ပဲဒါပေမဲ့ဒီဟာကိုဖန်တီးရဲ့အဓိကရှိရွယ်ချက်ကကိုကယောက်ျားဖြစ်တယ်အာရှသားဖြစ်တယ်လူငယ်ဖြစ်တယ်စသဖြင့်ပြောင်းမှုမှုတွေရနေပြီးတော့ skin လို့ခြင်တဲ့အတွက်ကြောင့်မဟုတ်လို့တကယ်မရှိတဲ့ character တစ်ခုဖန်တီးလိုက်တယ်လက်ရာကိုကြည့်လိုက်လို့ဒီပုံကိုဆွဲတဲ့လူကိုမသိဘူးဆိုရင်တော့ Mist ရဲ့အရာတစ်ခုမှတ်မိနေတယ်ဖန်တီးရဲ့လူကိုမှတ်မိတာမဟုတ်ပဲနဲ့သူ့ရဲ့ walk ရဲ့ဖြစ်တည်မှုကိုသိနေစေချင်ဘာလူမျိုးပဲဖြစ်ဖြစ်ဟဲ့နေဘာနိုင်ငံသားပဲဖြစ်နေဖြစ်နေအဲ့ဒါတွေက first person view ကနေပြောတဲ့အချိန်ကျတော့အဲ့ဒါတွေကရှိတယ်ဒါပေမဲ့ဒီလို third person character တစ်ခုကနေပြောလိုက်တဲ့အချိန်ကျတော့အဲ့ဒီအရာတွေကမရှိတော့နိုင်ငံတွေမှာဆိုရင်အနေနဲ့မိတ်ဆွေရှိရတယ်ဒါပေမဲ့ကျွန်တော်တို့မှာမမြင်ရတဲ့ border တွေရှိတယ်ငါကဘာနိုင်ငံသားဖြစ်တယ်ငါကဘာလူမျိုးဖြစ်ယောက်ျားဖြစ်တယ်မိန်းမဖြစ်တယ်အဲ့လိုမျိုးမမြင်ရတဲ့ border တွေရဲ့ထွန်းမှုမှုကနေပြီးတော့ကြော်လွန်သွားခြင်းနဲ့ဆိုတော့ miss ကလူသားပုံလည်းမဟုတ်ဘူး trace and ပုံလည်းမဟုတ်ဘူးဘယ်အရာရဲ့ပုံစံကိုမှမယူထားဘူးဘာသူမှဆို miss ဆိုတဲ့ character ဖြစ်နိုင်တယ်pandemic ကစပြီးတော့ political crisis ဒီလိုကာလတွေဖြစ်လာတဲ့အတွက် miss ဖြစ်လာဖို့ဆိုတော့ကဒါထဲမှာလို့အချိန်နှစ်နှစ်ဝင်ကျင်တော့ miss ကဖြစ်လာပိတ်မိနေမှုတွေလည်းရနေပြီးတော့ထွက်လာတဲ့ပိတ်မိမခံထားရတဲ့အရာတစ်ခုဖြစ်တဲ့အတွက်သက်ရှင်နေထိုင်မှု idea တစ်ခုတော့ရလာနိုင်တယ်လို့ထင်တယ်